ပြည်ထောင်စုဝန်ကြီးဌာနထွေထွေအုပ်ချုပ်ရေးဦးစီးဌာန၏35နှစ်မြောက်နှစ်ပတ်လည်နေ့ထိမ့်မဲ့စူပေါင်းသွေးလူရန်ပွဲကိုနိုဝင်ဘာလ4ရက်နေ့နံနက်ပိုင်းကမန္တလေးချမ်းအေးသာဆန်မြို့နယ်ရှိမန္တလေးထွေထွေယောဂကူစေယုံကြီးသွေးလူပန်းတွင်ပြုလုပ်ပါသည်။တိုင်းဒေသကြီးခရိုင်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနများမှဝန်ထမ်း83ဦးကနိုဝင်ဘာလ9ရက်နေ့တွင်ကြာရောက်ပြီးဦးစီးဌာန၏35နှစ်မြောက်နှစ်ပတ်လည်နေ့ထိမ့်မဲ့ဖြင့်ကုသိုလ်ပြုသွေးဖောက်လူရန်ကြရာတိုင်းဒေသကြီးဆိုးရွားဖွဲ့ဝင်ဝန်ကြီးချုပ်ဦးမျိုးအောင်နှင့်ဆိုးရွားဖွဲ့ဝင်ဝန်ကြီးများထွေထွေအုပ်ချုပ်ရေးဦးစီးဌာနတိုင်းဒေသကြီးအုပ်ချုပ်ရေးမှူးဦးဝေစင်ထွန်းနှင့်ညွှန်ကြားရေးမှူးများခရိုင်အုပ်ချုပ်ရေးမှူးများမိသားစုစီယုံရင်နဲ့စီကံထိန်သိမ်းရေးကော်မတီဥက္ကဋ္ဌဒေါ်မီမီဆိုးနဲ့အဖွဲ့ဝင်များမန္တလေးထွေထွေယောဂကူစေယုံကြီးမှစေယုံအုပ်ကြီးဒေါက်တာလတ်ထေမင်းဒုတိယစေယုံအုပ်ကြီးဒေါက်တာလတ်လတ်ထေသွေးလူပံတာဝန်ခံဆရာဝန်ကြီးဒေါက်တာနီလာဝင်းနဲ့ဆရာဝန်များသူနာပြူများမျိုးနယ်အုပ်ချုပ်ရေးမှူးများနဲ့ဝန်ထမ်းများလာရောက်အားပေးကြည့်ရှုကြပါသည်ထို့နောက်သွေးလူကြသူများအားတိုင်းအုပ်ချုပ်ရေးမှူးနှင့်ညွှန်ကြားရေးမှူးများမိသားစုစီယုံရေးနှင့်စီကံထိန်းသိမ်းရေးကော်မတီဥက္ကဋ္ဌနှင့်အဖွဲ့ဝင်များတာဝန်ရှိသူများကကြက်ဥ၊အဟာရမုံ၊ငပြောသည့်နှင့်အားစီများအတီးတီးထောက်ပံ့ပေးအပ်ကြပါသည်။ထို့နောက်တိုင်းအုပ်ချုပ်ရေးမှူးကစေယုံအုပ်ကြီးနှင့်သွေးလူပံတာဝန်ခံဆရာဝန်ကြီးထံသို့သွေးအိတ်83အိတ်ကိုပေးအပ်လူရန်ပါသည်။သွေးလူရန်ပွဲပြုလုပ်ရခြင်းအကြောင်းကိုတာဝန်ရှိသူတဦးကယခုလိုပြောကြားပေးထားပါရဲ့ရှင်။ကျွန်တော်ဦးကောင်းမြတ်ဟင်းသူပါကျွန်တော်မန္တလေးတိုင်းဒေသကြီးထွေထွေအုပ်ချုပ်ရေးဌာနမှာညွှန်ကြားရေးမှူးအဖြစ်နဲ့တာဝန်ထမ်းဆောင်နေတာဖြစ်ပါတယ်ဒီနေ့လောက်တဲ့ခန္ဓာတော့ကျွန်တော်တို့ဒီပြည်ထောင်စုဝန်ကြီးဌာနအောက်မှာရှိတယ်ကျွန်တော်တို့ထွေထွေအုပ်ချုပ်ရေးဦးစီးဌာနဒီဌာနရဲ့35နှစ်မြောက်နှစ်ပတ်လည်နေ့ခန္ဓာဖြစ်နေကျွန်တော်တို့ဒီတိုင်းဒေသကြီးခရိုင်မြို့နယ်တွေမှာရှိတဲ့ထွေထွေမိသားစုဝန်ထမ်းတွေရနေပြီးတော့ဒီစုပေါင်းပြီးတော့တွေးထူထမ်းပွဲဒါအခုတို့ပြုဆောင်ရတဲ့ခန္ဓာလေးပဲဖြစ်ပါတယ်ခင်ဗျာဒီနေ့တော့ကျွန်တော်တို့ဒီမြို့ပေါ်ပေါ့မန္တလေးနဲ့ကျွန်တော်တို့တိုင်းဒေသကြီးနဲ့နှီးဆက်တဲ့မြို့ပေါ်နဲ့ခရိုင်နေရနေပြီးတော့စုစည်းပြီးတော့သွေးလှူဒါန်းတာတော့အလုံး83ဦးကနေပြီးတော့လှူဒါန်းတာဖြစ်ပါတယ်သက်ဆိုင်ရာမြို့နယ်ခရိုင်လိုက်လဲထွေဦးဝန်ထမ်းတွေမိသားစုတွေကနေပြီးတော့ဒါသွေးလှူဒါန်းတာတွေဒါစုပေါင်းတန်ရှင်ရေးဆောင်ရွက်တာတွေကိုပြုလုပ်ပြီးတော့ဒါလူလူအကျိုးပြုဆောင်ရွက်ထုတ်လို့ဒါလှုပ်ဆောင်တဲ့အရှိသားယခုသတင်းကိုမန္တလေးအောင်မြေသာဇံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ခူးထားခြင်းဖြစ်ပါတယ်ရှင်